ခေကျွန်တော်အခုတန်းကျွန်တော်ဆန်ရှင်ကိုအော်ခဲ့တာပဲစီးပွားရေးပိတ်ဆိုတာဒုမမှုပါတရားစာတာဝေးပေါ်တဲ့မြေဆိုတချင်းတော်လှုပ်ဆိုးသွားသေးတာပဲခင်ဗျအလကားလာတာမဟုတ်ဘူးအခုခေကျွန်တော်အုပ်စုကတော့စီးပွားရေးပိတ်ဆိုတာဒုမှုပြီးအကုန်လုံးဖြည့်လျှော့ပေးပါပြုတ်ကုန်ပြီဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့เนาะဒီနေ့မှာအားလုံးသိတဲ့အတိုင်းပဲမြမရွှေစည်းက58သိန်းလောက်ဖြစ်သွားပြီပေါ့เนาะအဲ့ဒီပုံမှာအခုတိုင်းပြည်ရဲ့စီးပွားရေးဘလို့ဒီစားထိုးကြနေလဲဆိုတာပေါ့เนาะကျော်မင်းမင်းကိုယ်တိုင်လည်းသိတယ်သူကိုယ်တိုင်လည်းညီးတွားနေတယ်ပေါ့เนาะဒီဥစ္စာကိုအဖြေဘလို့ရှာကြမလဲဆိုတာကိုသူပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာဥခီကြီးကဒေးကြီးပေါ့เนาะဘလို့မျိုးပြောင်းလဲပြောင်းစားလုပ်ထားလဲဆိုတဲ့ဗီဒီယိုကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ဒါဒီမကြည့်ခင်မှာကျွန်တော်ခစ်တက်ကဒီကြောင်ညာထားတဲ့ဒီမြမရွှေစည်းရဲ့ဒီနောက်ထပ်ဘိုးဘူးကြီးဘိုးချုပ်ကြီးတွေ53ယောက်ကိုဒီຢာတို့ကနေဖယ်ရှားတယ်ဆိုတဲ့သတင်းလေးကိုတခြားတော့ကြည့်လောက်เนาะပြည်တွင်းစီးပွားရေးဈေးကွက်မှာအခောက်ရှိတဲ့ကြက်သားကိုငွေကျပ်58သိန်းကျော်တဲ့အထိစံချိန်တင်ထပ်မံမြင့်တက်သွားပြီအမေရိကန်ဒေါ်လာကိုမြန်မာငွေ4600နီးပါးတိကျသွားပြီလို့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်ဒီကနေ့ဖိုးတောက်ကြပဲပြောင်းတယ်လို့မသိနော်နေ့မေလ29ရက်နေ့မနက်7နာရီကျော်လောက်မှာပဲအမေရိကန်ဒေါ်လာဈေးကိုစပ်ဖွင့်ကတဲ့ကအမြင့်ဈေးနဲ့စပ်ဖွင့်တာဖြစ်ပြီးဒေါ်လာကိုမြန်မာငွေ4450နဲ့စပ်ဖွင့်ရမှာ10မိနစ်အတွင်း4500အထိဈေးခုန်တက်သွားပြီတဲ့နော်နေ့လေပိုင်းမှာတော့4600နီးပါးအထိစံချိန်တင်မြင့်တက်သွားတယ်လို့ရန်ကုန်ငွေလဲတိုင်တူကပြောပါတယ်။အဲဒီလိုအမေရိကန်ဒေါ်လာဈေးမြင့်တက်လာမှုကြောင့်တပတ်ကပြည်တွင်းရွှေဈေးနှုန်းဟာလည်းဒီကနေ့နေ့လယ်3နာရီအထိအခောက်ရွှေတစ်ချပ်သားကိုငွေကျပ်58သိန်း2ပေါင်းအထိစံချိန်တင်မြင့်တက်သွားပြီးဈေးကွက်အခြေအနေမတိမငြိမ်ဖြစ်နေတယ်လို့လည်းရန်ကုန်ရွှေကုန်းတဲ့တူကပြောထားပါတယ်။တစ်ဖက်မှာတော့စစ်ကောင်စီကရွှေဈေးကွက်နဲ့ဒေါ်လာဝယ်ရောင်းအဖြစ်ကြော်စောတဲ့သူတွေကိုလိုက်လံမေးမြန်းခေါ်ဆောင်ဖို့ဆက်သွယ်မှုတွေရှိလာပြီးဖမ်းဆီးမှုတွေပါရှိလာနိုင်တဲ့အတွက်ရွှေကုန်းတဲ့ဒေါ်လာဝယ်ရောင်းလုတ်တဲ့သူတွေဟာတိတ်ရှောင်နေကြရတယ်လို့လည်းသိရပါတယ်ခင်ဗျ။ကဲနော်ခြေနေရလို့တစ်ဖက်မှာတော့အဂျမ်ဖတ်စစ်ကောင်းဆောင်မင်းအောင်လိုင်ကတူလာအောက်ခံတိုင်းမှုတွေလယုံတက်ညွန်ကြားရေးမှုဗိုလ်ချုပ်တွေနဲ့ဗိုလ်မှူးကြီးစုစုပေါင်း36ဦးကိုယာတုကနေအနာပေးလိုက်တာတွေပြောင်းရွှေ့တာတွေလုပ်နေပြီ။အဲ့ဒီကဗိုလ်ချုပ်တချို့ကတော့တရားစွဲဆိုထောင်ချခံရမှာဖြစ်တယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်နဲ့စီဒီအမ်ဗိုလ်ကြီးဇင်ယောကပြောထားပါတယ်။ကဲဒါကတော့ဒီဘုရားကြီးတွေ36ဦးပေါ့နော်ယာတို့နားပေးခံရဆိုတဲ့ဖြစ်ပါနော်ဟုတ်ပြီကျွန်တော်ဆက်လက်ပြီးတော့ပေါ့နော်ဒီရွှေစင်းနဲ့ပတ်သက်ပြီးတော့ဒီကျွန်မမျိုးပြောထားတဲ့ဗီဒီယိုဖိုင်တစ်ချက်ကြည့်လာနော်ရွှေစင်းဒေါ်လာစင်းတွေအစမတန်နေခုံတက်နေကြလို့အားလုံးကြည့်ရတာရင်တွေတော့မောနေကြပြီထင်ပါတယ်ပြောရရင်ရွှေစင်းဒေါ်လာစင်းကတော့ကျွန်တော်တို့အခြေခံပြည်သူတွေအတွက်တော့ဘာမှတော့မဆိုင်ဘူးလို့တော့ပြောလို့ရပါတယ်ဒါပေမဲ့လည်းဆိုင်ပါတယ်မဆိုင်ဘူးလို့ပြောရင်လည်းမဟုတ်ပါဘူးဆိုင်ပါတယ်ရွှေလကြသားကိုသိန်း54သိန်းကျော်သွားတာပေါ့ဗျ55သိန်းထိတောင်ရင်းနေကြတယ်ချို့ဆိုရင်တပါတော့54သိန်း55သိန်းပတ်ချလဲဖြစ်လာတဲ့အခါပေါ့နော်လူတွေကရွှေလကြသားအနောက်ကတ်နိုင်ဖို့ဆိုတာတာမန်ချေကံပြည်သူတယောက်တော်တော်လေးလှမ်းဝေးသွားတာတွေ့ရတယ်တကြသားနာရွှေလကြသားလောက်ကိုယ်အိမ်မှာရွှေလူလကြသားလောက်ဆောင်ထားဖို့တော့သိန်း50ကျော်ဆောင်ထားဖို့တော့လူတွေကတော့ခက်ခဲချက်တယ်ဖြစ်တော့တွေ့ရတယ်ဒါမှလည်းရွှေရှိတဲ့လူတွေကျတော့ရှိတာပဲဗျတော်တော်လေးရှိကြလို့ရှိပါတယ်တော်တော်လေးကိုထုတ်လိုက်ထဲလိုက်ရှိလို့ရှိပါတယ်မရှိတဲ့ပြည်သူကြတော့အဲဒီကြသားနာကပ်ဖို့ပြောတာရှိတဲ့ငကတ်ခေတ်အောင်ချော့ရအောင်ကောင်းမလားစဉ်းစားနေကြတာဆိုတော့တော်တော့ရှိပါတယ်ရွှေစည်းတော်တော်လေးတက်နေရဲ့နောက်တကဒေါ်လာကလည်းတော်တော်များပါတယ်ဟို4000ကျော်လာတော့နော်4000ကျော်တော့မှ4400 300 400ပတ်ချလဲပေါ့အပြင်မှာလည်းပြောနေဘိုးဘန်မှာပေါက်တာနဲ့ဘိုးဘန်သတ်မှတ်တဲ့နှုံးနဲ့ပုဂ္ဂလိကဘန်ဒီမှာရောင်းနေတဲ့နှုံးနဲ့အပြင်ပေါက်စင်းနေတာထောင်နဲ့ချီကွာနေတယ်ထောင်ကနန်းနဲ့ချီကွာနေတယ်အဲ့ခါကျတော့ပြဿနာရှိတယ်ဗျ။တောင်းချီကွာတော့ပြဿနာရှိတယ်။ဆိုတော့ကျွန်တော်ကြည့်ပြီးတော့ဟိုဘိုးပန်ရဲ့ဟိုတတ်မှတ်ပေါက်ဂျင်းညွန့်ပေါက်ဈေးရဲ့ပုဂ္ဂလိကဘန်တွေရောင်းနေတာရဲ့အပြင်မှာထွက်နေတဲ့ဈေးရဲ့ဟာတခြားစီတွေဖြစ်နေတယ်ဗျ။နော်အပြင်မှာဘလောက်ပဲဖမ်းနေစီးတယ်ဘာလို့မညာလို့မဲဘလို့ပဲပြောဒေါ်လာဈေးကတော့4000ကျော်နေသေးပဲကျော်ရမှ4000နဲ့400လောက်နေပါကတ်လာပြီပေါ့နော်။ဆိုတော့တွေးပြီးတော့ကျွန်တော်လည်းဟိုတိုင်းပြည်ကဘာတွေဖြစ်ကုန်မလဲမသိတော့ဘူးလို့တွေးမိတယ်။ဒါပေမဲ့ကျွန်တော်အခြားတစ်ဖက်မှာခင်ဗျားတို့ပြည်သူလူထုနားလည်အောင်ရှင်းပြကြရအောင်နော်ဒေါ်လာဈေးတွေတက်တာမဟုတ်ဘူးညဒေါ်လာဈေးတက်တာမဟုတ်ဘူးအဲ့လိုပဲရွှေဈေးတက်တာမဟုတ်ဘူးဟုတ်ပါပြီလို့ပါရွှေဈေးတက်တာမဟုတ်ဘူးဒေါ်လာဈေးတက်တာမဟုတ်ဘူးကြက်ငွေတန်ဖိုးတွေကျသွားတာကြက်ငွေတန်ဖိုးတွေကျသွားတာဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ပတ်စံတွေကတန်ဖိုးတွေကျလာတာခင်ဗျားတို့သေချာစဉ်းစားကြည့်ကြက်ငွေတန်ဖိုးတွေကျလာတာဒီဟိုထားပါတော့ကားစည်းခင်ဗျားပြေးဝဲမယ်ဆိုရင်ဒါကျွန်တော်အကြီးကြီးပြောမယ်ဆိုသွားလားမသိနိုင်ငံသားမှာပေါက်တဲ့ဈေးကကားစည်းကဒေါ်လာ2000ကျော်ဆိုဒေါ်လာ2000ကျော်ပဲသူ2000ကျော်ကအများကြီးပြောလို့ရှိမှသွားဘူးဒေါ်လာ2000ကျော် rate တက်မှတာဒါပေမဲ့ပြီးခဲ့တဲ့လဝယ်ရင်ဒေါ်လာ2000ကျော်နဲ့ပြီးခဲ့တဲ့လဝယ်ရင်ပေါက်တဲ့ဈေးနဲ့အခုဒီလမဝယ်တဲ့ဈေးနဲ့
กว่าบ้าบีอะดอลลาร์พี่น้องเราไม่เข้าบุจันรู้เลยเปอร์เซ็นต์ดัมบูร์ยังทุ่มเสมอละดอลลาร์นั่งเว้ยปีเรียลดอลลาร์นั่งเว้ยทีละดอลลาร์นั่งเว้ยเว้ยยาวนี่นะเว้ยแต่เว้ยไอ้ดงอ่ะซีเนี่ยกูซีเนี่ยจะรู้กว่าบ้าบีอู้มาไปยังไงบ่ย่าปีเกเรลาดอลลาร์ต้องนอนต้องนอนงานเนี่ยลีดเอาเนี่ยท้าวรอปีเกเรลาจะรอลีดเอาเนี่ยเว้ยนั่งเว้ยมุลุว่าเยสิ่งนั้นเนาะเออลุ้มมาไล่เดียวเพี้ยไล่เพี้ยเนาะโอเคทีเบลลาเลยเอาก่อดอลลาร์ลีดเอาลีดเอาตัวลีดเอาปูตัวบีติ้งท่องเดียร์เพี้ยตัวเตียปูสองเลยจันนุรุปสันเตียจะทุ่มเส้นตัวเลยสวยทีเบลนมูนาเบียวทุ่มเส้นตัวเลยทีเบลสรุปจันนุรุเงื่อนจีตันบุรีทุ่มเส้นละโอ้ยินดงอ่ะเจ้าตัวลงเตียเนี่ยเตียเสเตียนั่นเสสิลงเนี่ยยาวไปเตียเตียนั่นเสสิลงเนี่ยยาวไปจันโอเวซินัวส่วนนั่นเสตีนั่งไอ้ขี้เจ้าสาก้าจันโอเวจันโอคนนี้ซีไว้ตัวร้องส่วนจันโอคนนี้มาซีไว้บูราวเจ้าตัวลงเตียเตียนั่นเสเตียนั่นเสที่เลยยาอะกูจันโอมาตัวร้องจันโอเลยไม่จีจิ้งไม่จ้าจิ้งแต่แม้จันโอจ้าไปเลยตัวลงกูต้องยาปัจฉาเลยสรุปเอตีบีบ่สรุปเนี่ยที่ได้เลยก็ซีเนี่ยกูไปยาเอาชีแต่แม้ต้องยาปัจฉาเลยลูกเอเวอร์เรจตัวเลยกูยาลูกเช่นนี้สรุปเวลาไปบอมบ์มาบ่เนาะตัวกูเรียนว่าดีปีเรียนมาเนี่ยปีทุกที่เอาสุดดีด้านนี้ตัวขันซ่าเนาะด่าเรียกตัวหาเนี่ยตัวสุยาบาลุจีนยาเลยลุยด่าเรียกพิชญ์ไม่กี่สายเลยเนาะโอ้พี่อะไรเนาะหูเอ็นยูจีปีบีเอปีป้ากันอีออเรบานยาสุยาโมบิโอคือที่เรียนมาเนี่ยลุยเช่นลีด้าไม่เช่นไหนเมเนไม่เช่นไหนเซนจาระผมเนาะเราปีกับพี่มาบอมบ์ดีเนี่ยสรุปภาพยังเลยตัวเลยสรุปต้องนี่จอดมาไอ้ลุยสี่เรียกคงมีแต่ลามีดอกแต่โมเรียจันทร์รุ่งประสันต้องอย่างก็ยังว่าเจ้าบ้านเราต้องมุ่งเจ้าด่าเดี๋ยวไปเลยว่ามันมันผิดละถ้าจะโน้ตแต่มุ่งเจ้าด่าเจ้าว่าที่ใดไหมปั้นแต่มุ่งเจ้าด่าสรุปถ้าเรียกปั้นแต่มุ่งเจ้าด่าเราเชื่อด้วยจะโน้ตเจ้าวิวช่างวิวมีเปล่าอะไรมาเก่งเราเจ้าหนี้ดาวเจ้าวิวเจ้าหนี้ดาวเจ้าวิวสุดเจ้าดาวอย่างเราไม่เจ้าเปล่าเนาะอาบ้าเยรียเชฟีเราเปล่าอีเปล่าวะเนาะอาบ้าอะไรไม่รู้ด้วยเจ้าวิวมีมาเจ้าวิวมีมาช่างวิวยังวิวผิดตัวเลยไหมสูบจะโน้ตช่างวิวสูบเปียงเลยใจก็ไม่ละดําหมดเผาะงวยซุยเปียงใจก็ไม่ละวะเนาะไอ้เราซุยเปียงไม่รู้ผิดดิพี่เนาะหาตาเปียงมันน่ะตีได้มะล่ะยีเสียเปียงมันน่ะตีได้มะล่ะเนาะล้วนเสียลีเนี่ยนี่นาเสียลีเนี่ยนี่ยีเสียลีเนี่ยจําพันผีไข่น่ะวะเค้าไม่รู้เนาะแจ่งงวยช่างงวยลูกมีเปียงใจก็ไม่ละวะเนาะสอตลอดเลยดีเคสอ่ะซุยอ่ะตัวเลยข้องไก่มั้ยเคสอ่ะเจอรู้ปิดลูกด้วยก็တော့ข้องนี่หมูผิดติ๊ดแม้ตะโกลงมาชิชုံจ่าตัวเลยบ่อซุยอ่ะข้องมั้ยไก่ตาปิดลูกก็ตะโกลงชิชုံจ่าวะติจ่าบ่ตอตอတော့စင်းစားကြတဲ့ကိစ္စပဲဒါစီးပွားရေးကြက်တဲမှုလို့ခေါ်တယ်စီးပွားရေးကြက်တဲမှုလို့ခေါ်တယ်ခမားပတ်စံ300ရှိလို့ကြက်ဦးနှလုံးဝယ်လို့ရတာစီးပွားရေးပုံမှန်စီးပွားရေးတစ်လုံးနဲ့ဖြစ်သွားတာစီးပွားရေးကြက်တဲတာကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတက်မှုတွေကြာဆင်းသွားတာအဲ့ဒါကြာတန်ဆပိုင်ဆိုင်မှုတက်မှုတွေကြာဆင်းသွားတာပြီးတော့ကျွန်တော်တို့လောက်ခလာသွားတယ်တက်မလာတာဝင်ငွေတွေပေါ့ကျွန်တော်တို့ပြည်သူလူတွေအခြေခံပြည်သူလူတွေဝင်ငွေတွေတက်မလာတာအဲ့ဒါတွေအကုန်လုံးကစီးပွားရေးကျသွားတာစီးပွားရေးကျတာလို့ခေါ်တယ်ဒါကြောင့်စီးပွားရေးကိုအစိုးရနတ်ဆကအစိုးရအနေနဲ့စီးပွားရေးကိုကင်တွယ်မယ်ဆိုရင်ထိထိမိမိကြည့်ရရောက်ကြိုက်တော့လိုအပ်တယ်စီးပွားရေးကိုကင်တွယ်ခိုင်းနေဆိုတာကတင်းကျပ်ခိုင်းတာမဟုတ်ပါဘူးမူဝါဒတွေကိုမှန်အောင် release လုပ်ပြီးခိုင်းတာတခါတလေမှာတချို့ကိစ္စတွေကရော့ဆိုပြီးကင်ဆိုပြီးကင်ခိုင်းလိုက်တာချစ်ချစ်ပေါအောင်ဆုတ်ထားရင်သိကြတယ်ဆုတ်ထားရင်လက်လဲနာတယ်အဆုတ်ခံထားရတဲ့ဟာလည်းနာဆုတ်ခံထားတဲ့ပစ္စည်းတစ်ခုကလည်းဒဏ်ရာတစ်ချက်ဖြစ်လာတယ်ကြီးမော့သွားတယ်ဒါကြောင့်ခုနရော့ကင်လိုက်ကင်တွယ်လိုက်ပါဆိုတာကထိန်းချောင်းပြုပြင်ပြီးတော့စနစ်တွေကိုမူဝါဒစနစ်တွေကိုမှန်အောင်တဲ့ပေးရတာတဲ့ပေးမှသူကစီးပွားရေးက engine လဲမှာစီဝိုင်းအင်ဂျင်မလဲပဲနဲ့ရက်တော့ရက်သွားရင်ကြာတဲ့ကြာလာရင်အချင်းချင်းကအိမ်တွင်းမိသားစုဖဲလဲရတယ်လို့ဖြစ်လာရင်ကြာလာရင်ဘာဖြစ်လဲဆိုတော့ကျွန်တော်စီဝိုင်းရကျတဲ့လာလိမ့်မယ်ဒီချိန်ဒီကာလမျိုးမှာကျွန်တော်ရိုးလေးပဲပြောမယ်စီဝိုင်းနဲ့ပတ်သက်ရိုးလေးပဲပြောမယ်နိုင်ငံခြားအကျွေးတွေဆက်ဖို့အအောင်ဆိုင်ဆံမလို့သေးဘူးဘာလို့ဆိုတော့နိုင်ငံရေးပြဿနာတက်နေတဲ့နိုင်ငံမှာအကျွေးဆက်ဖို့အအောင်ဆိုင်ရမယ်နံပါတ်1ဦးစားပေးစဉ်းစားဖို့ကြံမဟုတ်ဘူးနံပါတ်1နံပါတ်2ကုန်စည်စည်းစင်းမှုတွေမြန်ဆန်သွက်လက်အောင်လို့ဒီသွေးကုန်ပါမဲ့ကိစ္စတွေနိုင်ငံခြားငွေသုံးစုံကိစ္စတွေမှာရှင်းပါအစိုးရကကင်ထားမယ်ဆိုအစိုးရကလွှတ်တင်တာကိုလွှတ်ချပေးရဘဲကုန်စီဘဲပစ္စည်းတွေတွဲမယ်ဆိုရင်တော့ဘလို့ပုံသားနဲ့ဆိုတော့မူဝါဒပြောင်းပြရပြောင်းပြရမယ်နောက်ဒေါ်လာကိုကြက်နဲ့ဒေါ်လာနဲ့ rate တတ်မှတ်ထားတဲ့ကိစ္စမှာ release လုပ်မလား release လုပ်လိုက်ရင်ကောင်းမလားဒါမှမဟုတ်ကင်ထားလိုက်ရင်တင်းကျပ်ထားရင်ကောင်းမလားဆိုတော့မူဝါဒကိုပြန်ပြီးတခြားစဉ်းစားကြည့်ဖို့တင်တယ်စီးပွားရေးရှုထောင့်အရာတခြားစဉ်းစားဖို့တင်တယ်လွှတ်ချပေးလိုက်တယ် float ပေါ့နော် free float လုပ်ပေးလိုက်တာကပိုးပြီးစီးပွားရေးခြောင်ထောက်သွားမှာလားဒါမှမဟုတ် free float လုပ်လိုက်တဲ့ဒေါ်လာစီးဖောင်းပွားပြီးကြက်ငွေတွေမကြည့်မစမ်းနဲ့မိုးပြန်ကုန်မှာလားဆိုတာခင်ဗျားတို့စိုးရင်ချက်တင်နဲ့စဉ်းစားလို့ရတယ်ပြောဆုံးစဉ်းစားတိုင်ပြပြီးမှဆုံးဖြတ်ဖို့လိုတယ်အခုခက်၃နှစ်ကျော်အတွင်းမှာဒီလိုတင်းကျပ်ထားတာမူဝါဒတတ်မှတ်ထားတာ rate ခုတတ်မှတ်ထားတာမှန်သလားမှားသလားဆိုပြီး၃နှစ်ကျော်တဲ့အချိန်မှာအဖြေထွက်လာပြီ၃နှစ်ကျော်တဲ့အထိကိုတွက်နေတဲ့ပုံစံအဖြေမရသေးဘူးဆိုရင်သိကြတယ်ပုံစံတွက်တယ်လို့မှားနေလို့ပုံစံတွက်တယ်လို့မှားနေပြောပြီနော်ရှင်းရှင်းပြောရရင်မူဝါဒချရလို့မှားနေလို့ပဲ၃နှစ်ကျော်တဲ့အထိအဖြေမထောက်ဘူးဆိုရင်အဲ၃နှစ်ကျော်တဲ့မှာစီးပွားရေးရမြန်မာပြည်သူလူထုပိုချမ်းသာကြွယ်ဝလာတဲ့စီးပွားရေးပမာညမပီသူလူရဲ့ဒီစာဝင်တွေကြီးအဆင်ပြေလာသလားမေးပိုကြက်တဲလာတယ်ဆိုရင်ဒါဆိုရင်စီးပွားရေးကင်တွယ်တဲ့မူဝါဒကြီးမှားနေတယ်ဆိုတော့
ွားတွေ့ရမှာဖြစ်တယ်ဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့ဟိုဘယ်သူမှတက်တယ်ခေါ်ပြီးကုတ်ဆွဲပြရမှာမလို့တက်တယ်ပဲကျွန်တော်ပြန်လာပြီးစီးဝိုင်းကြရတာဘလို့ကြရမင်းပြောပါမှညာဆိုဟာရက်ွက်တွေလည်းကျွန်တော်နဲ့အတူလာခဲ့ဆိုပြီးကျွန်တော်ကုတ်ဆွဲခေါ်သွားပြီးလိုက်ပြရမှာလာအိမ်ဒီမှာငတ်ပြတ်နေတဲ့ပြည်သူဒုက္ခရောက်နေတဲ့ပြည်သူတွေကိုကျွန်တော်ခေါ်ပြရမှာလာစားနဲ့မလောက်လို့အစားစားနိုင်ခါရှော့စားနေကိုယ့်ရဲ့နေ့စဉ်ပုံမှန်စားနေစားစားရှော့စားနေရတဲ့ပြည်သူလူထုဘောကကျွန်တော်ခေါ်ပြပေးရမှာလားဆိုမေးကုန်မယ်ဒါကြောင့်အစိုးရအနေနဲ့စီးဝိုင်းနဲ့ပတ်သက်မူဝါဒတွေအမြင်ပြောင်းလဲလုပ်ပေးရလို့မျိုးကျွန်တော်နားလဲတယ်ပြီးတော့နိုင်ငံတကာကိစ္စနိုင်ငံတကာကိစ္စပေါ့နော်ခုပြည်ခိုင်မျိုးပါတီဦးဆောင်ပြီးတော့ပါတီ25ခုက sanction လုပ် sanction လုပ်တာမကောင်းဖြေလျှော့ပေးပါ냐ဆိုပြီးတောင်းဆိုနေတာတောင်းဆိုနေတဲ့ကိစ္စကဒါတပိုင်းဒါသတင်းဖြစ်နေပြောရင်တပိုင်းသို့တော့โอเคตรุษ sanction ลงได้งารู้ลงเลยได้နိုင်ငံเนี่ยลงอ่ะเบနိုင်ငံนี่ရှိလေရှိရနိုင်ငံเนี่ยลงอ่ะရှင်းရှင်းလေးပဲตรุษก็เลยเป็ดๆตา message ပြရမှာမင်းတို့ဒီလိုလုတ်ထားရင်งารู้ก็เลยงารู้မင်းတို့ဒီလိုလုတ်တယ်မင်းတို့เนี่ยမပတ်သက်ဘူးပတ်သက်တဲ့နိုင်ငံရတဲ့နိုင်ငံงารู้ပတ်သက်လို့လို့တယ်ဘာလို့မင်းတို့ပိတ်ထားလို့ဘာကြောင့်งารู้ပြည်သူလူလူငတ်နေတာတော့ငါကြည့်မခံနိုင်ဘူးငါပြည်သူလူအစဉ်ပြိုးတော့ငါတဲ့တော်နိုင်ငံငါပေါအောင်မင်းတို့မပေါင်းသေးတဲ့နိုင်ငံငါတို့ပေါအောင်ဘာကြောင့်လဲစကားပြောရတယ်နော်ငါပြည်သူလူတွေလုံးမင်းတို့ဘုံကျဲပြီးတော့မင်းတို့ဖြစ်စီတာလေမင်းတို့ပဲမင်းတို့လုံးလို့งารู้เนี่ยเมนูเนี่ยผิดแต่ปยัตนาငါတို့ပြည်သူလူမခံခိုင်းနဲ့မင်းတို့မယိုင်းတာပဲဆိုတော့ပြောပြီးတော့ပြပြသားလောက်အောင်ဥပမာဆိုကြပါစို့အမေရိကန်အုပ်စုဦးဆောင်တဲ့အုပ်စုကျွန်တော်တို့ session လုပ်တယ် so လုပ်မင်းတို့လုပ်တယ်လုပ်ရတယ် okay အဲ့ဟာငါတို့လည်းဖြစ်တဲ့နည်းရအောင်လုပ်ပြမယ်ဟဲ့အောင်လုပ်ပြမယ်ဆိုပြီးခင်ဗျာဥက္ကဋ္ဌညိုလည်းလည်းရအောင်လုပ်ခဲ့ကြတာပဲဥက္ကဋ္ဌညိုဥက္ကဋ္ဌလုပ်ခဲ့ကြတာပဲဥက္ကဋ္ဌညိုဥက္ကဋ္ဌ session ကိုဩခဲ့တာပဲစီးပွားရေးပိတ်ဆိုတာဒုမမှုပါတရားစတာဝေးပေါ်တဲ့မြေဆိုတချင်းတော်လုပ်ဆိုသွားသေးတာပဲခင်ဗျာအလကားလာတာမဟုတ်ဘူးအခုဥက္ကဋ္ဌညိုအုပ်စုကတော့စီးပွားရေးပိတ်ဆိုတာဒုမမှုပြီအကောလုံးဖြည့်လျှော့ပေးပါပြုတ်ကုန်ပြီ။အော်ပြီ။ကဲနော်။အဲသူပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့နော်။အဲ့တော့ဥခင်ကဘယ်လိုမျိုးစီဝိုင်းပွဲဆိုတာဒုမှုပြီဆိုတဲ့အကြောင်းကိုနော်။ဘယ်လိုပြောထားလဲဆိုတဲ့ဗီဒီယိုဖိုင်ကျွန်တော်တို့တွေ့ကြည့်လာအောင်နော်။ဘယ်မှာချင်လဲကကျွန်တော်အက်ဒီတော်ရစီကစား။အကြံဖတ်မှုဆက်။ဒါကိုကျွန်တော်တို့တစ်ချက်ဒီလိုနိုင်ငံပါတီနဲ့ဆက်ပြီးပါတီနဲ့မတ်တာစတောင်းနဲ့ဆွေးနွေးပြီးဒါကဆန့်ရှင်းစီဝိုင်းပွဲဆိုတာပဲ။အဲ့တော့ကျွန်တော်တို့မှာ2020ဒီပေါ်ပဲပြီးတဲ့နောက်ပိုင်းမှာဒီလိုဒီပါတီနိုင်ဖြစ်တယ်ကျွန်တော်တို့မှာအခက်အခဲတွေကြီးနေရှိတယ်ဒီလိုဖြစ်နေတဲ့ကိစ္စကိုနိုင်ငံတော်ဆွေးရရဲ့တက်ဆိုင်ရာဝန်ကြီးဌာနတွေတက်ဆိုင်ရာဌာနတွေညီညာရေးလိုရတဲ့ဒီလိုရဝန်ဖြည့်ရှင်းနေကိုပြတ်တော့ဖြည့်ရှင်းနေစဲပါပဲဒါ second step နောက်တစ်ထပ်ဒီလိုင်းလို့ရဟဲ့လားကျွန်တော်တို့ပိတ်ဆို့ရတဲ့တောင်းမျိုးထပ်ပြီးဝင်လာတယ်တော့ဒီပိတ်ဆို့ရေးကြောင့်စိတ်ရှင်ကြောင့်တက်တော့ဖြည့်ရှင်းနေတယ်ကမ္ဘာကြောတော့ပြီပူပူပြဿနာပူပြောဆက်တယ်နော်ပြောရတော့တစ်ဆယ်နိုင်ငံတွေမှာဒုက္ခောက်တယ်အဲ့တော့ဒီဥစ္စာကျွန်တော်တမခံဘူးအဲ့တော့အမှဆန်ရှင်လှုပ်လို့ဆန်ရှင်လှုပ်လို့ဒီတိုင်းပြည်ရန်ထိုးကြတာပါဗောနော်အဲ့တော့တို့ခုကဟိုခုနကြုံမျိုးပြောသလိုပဲနော်ဆန်ရှင်လှုပ်တာဒုမှုပြီဆိုတော့အတန်လေးပဲဖြစ်ပါတယ်နော်အဲ့တော့ဒီခုချိန်မှာဒီတော်လန်ရေးဒီစေပနိပခတွေကိုပြစ်ပြောလို့မရဘူးเนาะဒါတွေဖြစ်အောင်လုပ်တာလေသူတို့သိသူတို့ပဲလုပ်တာပါเนาะဒါတွေဖြစ်လာမှာဆိုလဲသူတို့သိတယ်အဲ့တော့ဒီလိုမျိုးခက်ခဲကြတဲ့မှာတိုင်းပြည်စီးပွားရေးကိုတိုးတက်အောင်လုပ်ရမှာလေသူတို့တောင်းပေးပါเนาะလောစင်မှာတော့အဲ့တော့ဒါတွေမလုပ်နိုင်ဘူးဆိုရင်အကောင်းဆုံးလမ်းကတော့ဆင်းလိုက်ဆင်းပြီးမှလုပ်နိုင်တဲ့လူပေးလိုက်ဖို့ပဲပေါ့เนาะအခုကဆင်းလည်းမဆင်းချင်ဘူးလုပ်လည်းမလုပ်နိုင်ဘူးဥမာတိုင်းပြည်ကမှာချွတ်ချုံကြနေဘူးเนาะဥမာဟိုဒီစစ်ဆောင်ပြည်သူဆိုရင်လည်းတန်းနေချင်နေပြီเนาะဒီလောက်ဒုက္ခရောက်နေတဲ့ဟာကိုသူတို့မလို့ကြည့်နေဘူးเนาะတကယ်ပဲတကူကောင်းဆန်တဲ့လူတွေဖြစ်ပါတယ်เนาะဟုတ်ကဲ့ပြီတော့အစားဆုံးချိန်ပြီလားသူပဲကျေးဇူးတင်ပါတယ်เนาะအဲ့တော့ရွှေစည်းကတော့ဆက်တက်မဲ့အခြေအနေမှာရှိပါသေးတယ်เนาะအဲ့တော့ကျွန်တော်တို့တွေကတော့ရွှေတွေဘာတွေထက်ပါเนาะလောလောဆယ်ကျွန်တော်တို့ရဲ့တော်လိုင်းကြီးတွေ့ပဲအားဆိုင်ကြပါစို့လို့ပြောနေတယ်ပါเนาะဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးချိန်ပြည့်သူရောက်စတဲ့ကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာ